ဘောမှာအခက်ခဲသောအရှင်တစ်ခုကိုပြောဆိုရင်ဥပ္ပခါပဲဖုံဖုံကြီးလည်းဝေဖန်တဲ့သူတွေအများကြီးဖုံဖုံလည်းဝေဖန်တဲ့သူတွေအများကြီးဖုံကြီးတွေလည်းဝေဖန်တယ်လူတွေကလည်းဝေဖန်တယ်အဲ့ဒါကြောင့် equanimity ဖြစ်ဖို့ကတော်တော်ခက်တယ်ဒါကြောင့်အောင်မြင်မှုတွေနဲ့တွေ့ကြာရှုံးမှုတွေနဲ့ကြုံအများကြီးတာယာလို့မရအများကြီးကြောက်ရွံ့ထိတ်လန့်သွားလို့မရလူကလှုပ်ရှားကြီးဗျမ်းမတာဖြစ်သွားလို့မရ stable ဖြစ်ဖို့လိုတယ် equanimity ဖြစ်ဖို့လိုတယ် valence ဖြစ်ဖို့လိုတယ်အဲ့ဒါကိုပဲဥပ္ပခါလို့ပြောတာဘဝမှာအခက်ခဲသောအရှင်တစ်ခုကိုပြောဆိုရင်ဥပ္ပခါပဲတို့ကအောင်မြင်မှုနဲ့တွေ့ရင်မင်းတို့ကတော့အကုန်သားရတယ်ကွာကိုလိုချင်တာရရင်အကုန်သားရတော့ကွာအခက်ခဲနဲ့တွေ့ရင်အကုန်ကြောက်တယ်ကွာအကုန်လုံးအခက်ခဲကိုမကြိုက်ဘူးကွာဒါပေမဲ့လောကမှာနှစ်ခုပဲရှိတယ်အောင်မြင်တာနဲ့ကြာရှုံးတာအဆင်ပြေတာနဲ့အဆင်မပြေတာအဲ့ဒါကိုမင်းတို့အဆင်ပြေတာလောက်ပဲသားရရင်အဆင်မပြေတဲ့အပိုင်းမှာ risk တွေကိုမဖြတ်သန်းနိုင်ဘူးကြံ့ခိုင်မှုမရှိဘူးဆိုရင်ရှုံးမှာဒါကြောင့်လောကကိုမရှုံးဖို့အတွက်နှစ်ဖက်မြင်ရအောင်မြင်လာတဲ့အချိန်ကျလဲအောင်မြင်မှုကိုထိန်းထားဖို့လိုတယ် sustainable development ဖြစ်နေရကြာရှုံးသွားမဲ့အချိန်ကျလဲပုံလဲမသွားနဲ့ပြန်ပြီးထားဖို့လိုတယ်နာနာကရောဝိယတုတ်ကိခုနှစ်ခါလဲရင်ရှစ်ခါပြန်ထား